ဒီစင်းမဆိုလို့မရငယ်စုတိတာထက်ကိုမမရှင်းနေမြောက်တိတာလို့ပို့ပြီးကျွန်တော်ကအယုံကြည်ပေါ့နော်ဒီနေ့ကလာတဲ့ရှင်နေတဲ့ပုဂ္ဂိုလ်အခုလိုအားပေးရအောင်တကယ်လည်းမထင်ထားဘူးအရင်တော့လည်းဒီရှင်ဒီအောင်မြင်မယ်လို့မထင်ထားသလိုအခုလည်းပြန်တည်လိုက်တဲ့အချိန်မှာအခုလောက်ထိမမိလိုက်သေးမယ်လို့မထင်ထားဘူးပေါ့နော်ပရိသတ်ကတော့ကျွန်တော်တို့ဘုံမှာတစ္ဆာရှိရှိနဲ့စောင့်နေတယ်အဲ့အတွက်ကျေး
ဟုတ်တယ်ပါ22ရက်နေ့ဆိုတာကျွန်တော်တို့ပထမဆုံးခွင့်ထွက်တဲ့22နဲ့မြောက်ပေါ့เนาะအဲ့ဒီတော့ကြောင့်မလို့ကျွန်တော်အမှတ်တရနေနဲ့အဓိကကတော့ ကျွန်တော်ကဒိုင်းနေအိမ်မှာအသက်18နှစ်ကျော်ကျော်ပါเนาะအာရေးခဲ့တာက18နှစ်ကျော်ကျော်လောက်ကရေးခဲ့ခြင်းမြတ်ဟုတ်အသက်18နှစ်လောက်ရေးခဲ့ခြင်းကျွန်တော်ကတော့ကိုပိုင်းတဲ့ချင်းလေးတွေရေးလာတာကတော့နည်းနည်းအာရှေ့မှာအနည်းဆုံးပုံနှစ်ဆယ်ကျော်ကျော်လောက်တော့ရှိသွားပြီပေါ့ဆိုတော့ကျွန်တော်ပထမဒီအခွေမလုတ်ခင်မှာကျွန်တော်အာဒီအော်ခရာဘန်ရဲ့ပထမအဦးဆုံးပါခဲ့တဲ့ဘေ့စ်ဘေ့စ်တ
ကျွန်တော်ကတကယ်တမ်းတော့တချင်းစာရေးတာတော့အာရှစ်တန်းကိုရန်းလောက်ကစပြီးတော့အဲ့လိုအာခေတာလေးတီးလိုက်အာတချင်းလေးရေးလိုက်ပေါ့ဒါပေမဲ့တကယ်စပြီးတော့ရေးတာကတော့ဆယ်တန်းအောင်ပြီးမှခေတာတေချာတင်တယ်တင်ပြီးတော့အဲ့မှာနေတိုင်းနေပါတချင်းတိတ်တိတ်ဘုတ်လောက်ရေးပြင်တယ်ဟုတ်တကယ်ကဒီတချင်းလေးကလည်းအဲ့ဒီထဲမှာပါခဲ့တယ်အဲ့ဒီထဲမှာအဲ့ဒီထဲမှာပါခဲ့တဲ့အာတချင်းလေးပေါ့နော်သူလေးတကယ်တမ်းတော့ဟိုပွင့်လင်းဆုံးပြောရမယ်ဆိုလို့ရှိရင်ရိုးရိုးရှင်းရှင်းလေးပဲအဲ့ဒီချင်းရေးတော့ဆိုရင်အာနိုင်ဝက်55မိနစ်လောက်ပဲကြာတယ်အဲ့လိုပဲတပတ်သာသာတန်စင်အောင်စာသာအောင်အဲ့လိုမျိုးဒီကတော့နည်းနည်းလေးတချင်းရေးတယ်ဆိုတာပြမရေးခင်မှာနည်းနည်းစဉ်းစားဟားပါတော့စဉ်းစားလိုက်တကယ်ထိုင်ရေးလိုက်တော့အဲ့လိုတခါလဲပြီးသွားတာပေါ့ဟုတ်ဟုတ်ဟုတ်အဲ့တော့မှတော့တကယ်ဟိုတကယ်မှုလားအဲ့ဒါဟုတ်ဟုတ်ရွယ်တဲ့ငယ်သေးတော့တော်တော်ကြီးတယ်မမလည်းရှိဘူးโอเคโอเคအာတကယ်မှုပါအခုထီရောအဲ့လိုပဲကိုယ့်ရဲ့အိမ်အောင်ပဲအဲအိမ်အောင်ပဲတော့မတူတော့ဘူးကျွန်တော်မျိုးသူရအမြဲတမ်းစကံအမြဲတမ်းအာမင်းအာတချင်းနဲ့မှလာပါတော့တကယ်တော့မဟုတ်ပါဘူးအာတချင်းနဲ့မှတော့အာမရှိတော့တာကြာပြီပေါ့နော်ကျွန်တော်တို့မတွေ့တာကြာပါပြီဟုတ်ဟုတ်ဟုတ်အခုအိမ်အောင်ပဲကလည်းလို့မမပဲလားအဲကျွန်တော်ရဲ့ဟိုဟာအာသူငယ်တန်းနဲ့တငယ်ချင်းမှာဟုတ်တယ်ဟုတ်ကဲ့ရေဒီပါဟုတ်ဆုံးမကောင်းဆုံးနေကြောင်းကောင်းများမကန့်ချမကြောင်းငနာလာဝေးတယ်ကွာတင်ပါတယ်စေကပါအဓိကရောဗျာအာကျွန်တော်တို့အာအနိုင်မြောင်းစွာတွေလုပ်တဲ့အချိန်မှာတချင်းတွေရွေးကြတယ်လာတာလာတာဒေသန်တွေကကိုဟန်ကူပါဘောနော်အဓိကသူကအဲ့ချင်းတွေကိုအရင်ကြိုက်တယ်အဲ့အဲ့ချိန်မှာကြတော့လဲအာ rap ရဲ့ melody ရဲ့ပေါင်းပြီးတော့လုပ်တဲ့အာတချင်းလေးများတာဘောနော်အဲ့တော့အဲ့ချိန်မှာညီသူနဲ့ကလည်းကျွန်တော်နဲ့ခင်နေတော့အဲ့မှာသူနဲ့အဲ့လိုtime is ရှာလိုက်ကြတဲ့အချိန်မှာအဲတော့ riff လေးရဲ့သူ rap လေးရဲ့ဟိုကြိုက်တာနဲ့ကျွန်တော်တို့ဆက်လုပ်ဖြစ်လိုက်တာပဲဟုတ်အဲ့တော့ဟိုတချင်းကတော့အရင်တချင်းပေါ့ဟုတ်ဟုတ်တဲ့တချင်းလေး rap ကအစ်တပြန်ကြီးရတာ rap ကအစ်တပြန်ကြီးရပဲဟုတ်ဟုတ်အဲ့တော့ကိုကိုတိုင်ကဘယ်ဟာကိုကောက်ပို့ပြီးအားရလဲအာပွင့်လင်းဆုံးပြောရမယ်ဆိုရင် 98 ကတော့ဟိုပြောရမယ်ဆိုရင်အရင်ယူသားတာပေါ့နော်ဘာမှဟိုပြင်ပြောကဘာမှမပါဘူးအလူငယ်လေးတယောက်တဲ့အမလားအချစ်တချင်းတဲ့ပုတ်ကောက်ရေးလိုက်တာပေါ့အဲ့ဒါသူကတော့အရင်ရိုးရှင်းတာပေါ့ဟိုဟာ2003 4လောက်ကဟာတော့ကြာဘယ်လိုလဲဆိုတော့နည်းနည်းအားထုတ်လိုက်ရတာပေါ့ဒီတချင်းကိုဘယ်လိုဖန်တီးရမလဲပေါ့နော်အဲ့တော့ဒီစားဖို့ဆင်လိုက်တယ်အဲနည်းနည်းအားထုတ်ရတဲ့အပိုင်းလေးနည်းနည်းများတာပေါ့ဆိုတော့တာဝန်ကြီးတာပေါ့သူကဘာလို့ဆို68လောက်မှာလည်းကသူကကျွန်တော်တို့အတွက်အရေးကြီးတဲ့အစိတ်အပိုင်းတစ်ခုဖြစ်ခဲ့ပြီဟုတ် Hello နေလိုက်မယ်ဆောင်းနေမီရဲ့အဲ့အရာကတော့ကျွန်တော်တို့တငယ်ချင်းတွေရတရားဗျာကျွန်တော်တို့တငယ်ချင်းကျွန်တော်တို့အဓိကအဲ့ကျွန်တော်တို့အဲ့တချင်းစသွင်းတဲ့အချိန်မှာတငယ်ချင်းပေါင်းသိအများကြီးပဲအဲ့တော့အဲမိန်းကလေးတငယ်ချင်းတွေရတယ်သူကစတူဒီယိုလိုက်လိုက်လာကြတယ်လိုက်လိုက်လာကြတော့အဲ့တငယ်ချင်းတရားအခုထိဟို comment လေးမှာဆိုရင်လည်းအဲ့အဲ့ကြောင်မေးကြရလေအဲ့ကျွန်တော်မနေ့ကအဲ့လိုသူ့ screenshot လမ်းပို့လိုက်သေးတယ်ပရိသတ်တွေရှိတယ်လို့ဟုတ်ဟုတ်တငယ်ချင်းအခုထိခင်ပါတယ်ဟုတ်ဟုတ်အဲ့တရုတ်ဆောင်နဲ့အမှပဲလားမဟုတ်ဘူးတရုတ်ဆောင်နဲ့အမှမဟုတ်ပဲဘယ်တော့ကျွန်တော်ကဖြစ်ချင်တာကလေငွေမှဖြစ်ချင်တာဒါပေမဲ့ तू ကလေငွေကြတော့အနေနဲ့ရရတာအခက်ခဲရှိရအောင်အဲ့တော့အာမီးထားမှာပုံပြီးတော့အဆင်ပြေတော့သူတို့လောက်ွက်ပုံကောင်းတယ်ပေါ့နော်အဲ့နဲ့ရိုက်ဖြစ်တာပါဗျဟုတ်ဟုတ်အာဒီတစ်ချင်းကတော့အပွင့်လင်းဆုံးပြောရရင်တော့ကျွန်တော်
the the music career ma bo no tu a ma ba ma phit lo phit ne a sin ma tet lo shin di di sin ma so lo ma ya ai sin ma so lo shin ya chano ngai su ma hu bo ta bo ra ti ya ma la ba lo so ro ta chin ga ngai su ti da tha ko ma ma shin ne mya ko ti ya lo po bi chano wa yong ji ye bo no a lo le phit da mya ga even ho di aku post out ma raw ma be အဲ့ဆိုတော့ねအတန်နဲ့အခုမှတွဲမိတယ်လို့ပါဒီချင်းနဲ့အခုမှတွဲမိတယ်ဆိုပြီးတော့ပြောကြရဆိုတော့ဒီချင်းကတော့တကယ်တမ်းကကျွန်တော်တို့တချင်းဆိုရဲကာလတခုမှာတော့အရေးအကြီးဆုံးအစိတ်ပိုင်းတခုပါဟိုဆက်လေးပုတ်ထည့်ထားတယ်ဆက်လေးပုတ်မှာဆယ်ပုတ်လောက်ကတော့စုပြီးပါပြီပေါ့နော်နောက်ထပ်လေးပုတ်လောက်ပဲကျွန်တော်ရ အဲ့တော့ကျွန်တော်မန်းလာတာကတော့ဒီဇင်ဘာလောက်မန်းလာပါတယ်ဗျာဟုတ်ဟုတ်အချင်းဟောက်ပဲလို့တော့အဟောင်းနေပဲအချင်းဟောက်နေပဲရင်တော့ဒီပြီးသားဟုတ်တယ်ဟုတ်တယ်အဲ့တော့အဲ့ပါမဲ့အယ်ဘမ်မှာမိမိကိုယ်ကိုမမှန်ခြင်းရယ်ခမကြီးကိုရက်ပေးအောင်ရယ်အပြင်ဖြောက်သွားလိမ့်မယ်အဲ့3ချက်တည်းကကျွန်တော်ယူထားပါအဲ့တော့ပြောရမယ်ဆိုကျွန်တော်တို့ volume 1 လောက်ထားတာတယ်ဟုတ်ကျွန်တော်တို့အခြားသင်းတွေရှိနေရအောင်အဲ့တော့ volume 2လောက်ထားတာတယ်ဟုတ်ကျွန်တော်တို့အချားသင်းတွေရှိနေရအောင်အဲ့တော့ volume 2လေးလာထိုင်တယ်ပေါ့ဒါပေမဲ့ဘယ်အချိန်မှလာမလဲကျွန်တော်ဟိုမပြောရဲဘူးပေါ့နော်လောလောဆယ်ဒီဒီ volume 1 ဟိုကတော့ကျွန်တော်တို့အချာကြီးပျောက်သွားတယ်ပေါ့နော်ဒါပေမဲ့ပရိသတ်ကတော့ကျွန်တော်တို့ဘုံမှာတစ္ဆာရှိရှိနဲ့စောင့်နေတယ်အဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဓိကကတော့ဟိုကျွန်တော်တို့ရင်ထဲကလာတဲ့သင်းလေးတစ်ပုဒ်ကိုအခုလိုအားပေးတာကိုတကယ်လည်းမထင်ထားဘူးအရင်တော့ကလည်းဒီသင်းဒီအောင်မြင်မယ်လို့မထင်ထားသလိုအခုလည်း ပြန်တည်လိုက်တဲ့အချိန်မှာအခုလောက်ဟိုကြိုက်ကြလိမ့်မယ်အခုထိမှတ်မိအခုလောက်ထိမှတ်မိလိုက်သေးမယ်လို့မထင်ထားဘူးပေါ့နော်ဘာလို့လဲဆိုတော့အချို့ဆိုရင်ဒီသင်းနဲ့မှတ်သက်တဲ့အမှတ်တရတွေပါအများကြီးအရန်ကိုတကယ်တမ်းပြောရမယ်ဆိုတော့ very touching မှာလို့အရန်ကိုကျေးဇူးတင်ပါတယ်လို့ဟုတ်ဟုတ်